ฮัลโหลอารมณ์ไม่เหมือนกันวะจันทร์เราโกงไปใช่ไหมเนี่ยโอเคทีนี้ที่วิดีโอมาเนาะจันทร์เนี่ยบางคนไม่เอาไปตัวมาเลยสุดอ่ะปนเนาะจันทร์ที่วิดีโอใหญ่ทาไปเปรียบพงเนี่ยวิดีโอใหญ่ทาไปเปรียบเป็นรอวิดีโอใหญ่ทาไปเปรียบปนเนาะจันทร์ที่เล่นเนี่ยกลายเป็นออกมาใช้เสียงมันรู้ไปเนี่ยปนเนาะจันทร์ How hold on bro แต่กางกางตะคุกชาเลยตัวลุ้ยเนาะจันทร์วันนี้มาที่แต่กางกางเลยตะคุเนี่ยจันทร์กางไม่ใช่ไปตัวมาบ้างทุกทีจันทร์วันที่ไทม์วิดีโอเป็นรอได้ใช้ทาไปเปรียบน้าวิจารณ์ลุ้ยเนี่ยหลังชาวตัวเห็นเนี่ยปนเนาะเป็นรอได้ใช้ทาไปเปรียบโอเคตามยุควิดีโอได้ย้ายแต่ขามาปนเนาะจันทร์ตัวอันนี้อ๋อเสด็จกองกองลีตะคู่กูชาเลยได้สูรุ่งเช่นเนาะจันทร์ก็ทีนี้มาเสด็จกองกองลีตะคู่กูอันเบาที่เราไปต่อมาเพียบไปเลยโอเคส่งที่จีบต่อมาอ๋อ you're teasing me naughty not โอ้โหถ้าก็ทีนี้มายาวนานแล้วอ่ะจันทร์กูได้มาพาวเวอร์ดีกว่าโอเคสูรุ่งเช่นเองปะเนาะทีมาแล้วถ้าก็เลยเส้นเส้นเช่นนี้สุดถ้าเราต้องเหรอปะเนาะถ้าก็เลยเส้นเส้นเช่นนี้สุดเนาะจันทร์ดูดูพาวจิไล่ใจอ่ะA few moments later. Okay, Tima, no, Tima, how like Bobby? I'll use it if I don't have it over, no? How like Bobby? Okay, so dog, Tima, no? Tua, Tima, yawla, Bobby? Tima, no? Damn you, set the gong on little kukuma, chani de, brody, a drop, no?ลาเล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 ลาปัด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 ตัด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  emotional damage ลาตาเล่ปะเนาะลาลาตาปัดตาเล่มาลูจินเนสุญญ์บอกเลยเนาะดีมาปะเนาะที่สุดเล่กูกายจินเนสุลูจินเนาะเวลุยาวาเดโอเคถ้าก้าปะเนาะท้ายนั้นกันตัวมาเป็นเวลุยามาพิบาร์เดตะเกลุเวจินเนสุลูจินจินเนาะละสตาร์ลิงโอเทไปทาบาเมโอเคละสตาร์ก็ได้ในวิดีโอมาซีเวนนี่ดิบาเรไม่ตีวูဆိုလို့ရှင်လဲကျွန်တော်ရဲ့ဗီဒီယိုမှာဝင်ကြည့်လို့ရပါတယ်เนาะโอเคဒီစတလီကောင်းကောင်းလေးကိုဘောเนาะလိုချင်တယ်ဘောเนาะလိုချင်တယ်ရချင်တယ်ဆိုလို့ရှင်အခုပဲဝယ်လိုက်ဖို့ကိုကျွန်တော်ကအကြံပေးပါစေဒီစတလီကလုံးဝကောင်းတယ်ဘောเนาะโอเคဒီမှာတယောက်တည်းဗီဒီယိုတွေရိုက်ထားဖြစ်ဖြစ်ဘောเนาะဘလော့တွေရိုက်ထားဖြစ်ဖြစ်အဆင်ပြေပါတယ်โอเคဒါလေးကဘောเนาะဈေးလည်းလုံးဝကိုမှာတန်ပါတယ်အပျော်သားလေးဘောเนาะသူကတော့အပျော်သားလေးပါโอเคကြိုက်နေတဲ့ဆိုရင်ဒီဗီဒီယိုလေးကို like share subscribe လေးလုပ်ထားပြီးတော့မှနောက်ထပ်ကျွန်တော်ဗီဒီယိုတွေဘယ်လိုမျိုးဗီဒီယိုတွေကိုဖန်တီးသွားမလဲနောက်ပြီးတော့ကျွန်တော်အနေနဲ့ဘောเนาะနောက်ထပ်ဒီဇင်ဘာလကျော်မှာကျွန်တော်အနေနဲ့ဘယ်လိုမျိုးဗီဒီယိုတွေကိုพันธุ์ที่ไปตามแล้วสรเอาก็เลยสวนซะตัวจีไปพูดเปียๆสิอ๋อนอกตะคูอ่ะจ้ะတော့ကျွန်တော်ကိုဘောเนาะဟိုအရင်ကလေးအတန်းနေပြီးတော့မှဒီနေ့တတိ subscribe လုပ်ထားတယ်ဘောเนาะကျွန်တော်တို့မြန်မာပြည်ကညီကိုမောင်နှမအတိအတွက်ကိုကျွန်တော်ကနောက်လဒီဇင်ဘာလအကုန်မှာပြီးမှိုင်ကြော်မှာဘောเนาะဒီနှစ်တစ်နှစ်အကြော်2024တဲ့မှာကျွန်တော်အနေနဲ့ဖုံးပေလက်ဆောင်နေနဲ့ဟုတ်ပြီသွားဖို့ရှိပါတယ်။โอเคဒါကြောင့်မို့ပေါ့เนาะဒီဗီဒီယိုလေးကိုအဆုံးထိကြည့်ပေးတဲ့အတွက်ရောနောက်ထပ်ဒီဇင်ဘာလအကုန်မှာရမယ်ဖုံးပေတဲ့ရောကိုပေါ့เนาะနှစ်ယောက်လောက်ထိကိုပေးမယ်လို့တော့ကျွန်တော်မတတ်မှတ်ရသေးပါဘူး။ပေးမှာတော့ဒီဇင်ဘာလအကုန်ပေါ့เนาะနောက်2024ကိုနှစ်ထဲမှာကျွန်တော်ဖုံးပေတယ်မဲဖောက်ပြီးသွားပါမယ်။အားလုံးကိုကျေးဇူးတင်ပါတယ်ဒီဗီဒီယိုလေးကတော့ဒါဒီ set လေးကိုဝယ်ခြင်းတဲ့သူတွေအတွေ့ရဲ့နောက်တစ်ခါကြတော့ဘောနော်ကျွန်တော်တို့ creator တွေအနေနဲ့ကအပြင်ထွက်တာအပြင်ထွက်ရင်ဘလော့ရိုက်ထားပဲဖြစ်ပါပဲဖြစ်ဖြစ်ဆိုလို့ရှိရင်တော့ဒါလေးကတကယ်ကိုအသုံးဝင်ပါလို့ကျွန်တော်မျှော်လင့်ပါတယ် okay လုံးမဲ့ pro တွေလည်းရှိမယ်လို့တော့ယုံကြည်ပါတယ် okay ဒီဗီဒီယိုလေးကိုကြည့်ပြီးတဲ့သူကဘောနော်ဒါမျိုးလေးဒီလိုအကောင့်သားလေးကိုဒီဗီဒီယိုလေးကိုကြည့်သွားရင်ဆိုတော့ဒီလိုမျိုးရခြင်းနဲ့ pro တွေအတွက်ကိုလုံးဝရသွားပြီဖြစ်ပါတယ်โอเคအားလုံးကိုကျေးဇူးတင်ပါတယ်ကျွန်တော်တော့ပို့ကောင်းမယ်ဟုတ်နော်ဘိုင်ဘိုင်